ခုတလောခေါင်းနေအရန်ရားတယ်ဘောက်တွေကလည်းအရန်ထနေရပေါ့နော်ဒီလိုမျိုးပြောနေတာကိုမကြာခဏကြားရပါတယ်ဟုတ်ပါတယ်မိုးရသည်နဲ့ဘောက်ပြဿနာကအများနဲ့တွင်တွဲနေတာပါဘာဖြစ်လို့မိုးရသည်မှာဘောက်တွေကပိုဆိုးလာတာလဲဆိုတော့မိုးရသည်မှာဆိုထိုင်းစားမြင့်နေနောက်ပြီးတော့ခေါင်းနေအောင်ချွေးထက်တွေမဲ့အပြင်ကရာသီဥတုကဆိုထိုင်းနေတဲ့အတွက်ခေါင်းကမချောက်ပဲနဲ့အများနဲ့ဆိုနေလို့ခံစားရမယ်ပြီးရင်နောက်ပြဿနာတစ်ခုကရေချိုးပြီးရင်ခေါင်းကိုချောက်အောင်မတုပ်ပဲနဲ့ခေါင်းအဆူရင်းနဲ့နေတာပေါ့ဒီလိုလုပ်နေတဲ့အပြုအမူတွေကဥယျာဉ်ပြားကိုဆိုးစစ်စေပြီးတော့ဥယျာဉ်ပြားမှာငကိုမူလရှိတဲ့မလက်စီးစီးယာကြီးဆိုတဲ့မိုးတစ်မျိုးကပွားလာပြီးတော့ဘောက်ဆိုတဲ့ပြဿနာကဖြစ်လာတာပါဒါပေမဲ့ခေါင်းရတိုင်းဘောက်ထတိုင်းဒါကမိုးကြောင့်ဖြစ်တဲ့ဘောက်လားဆိုတာကိုကျမတို့ကအမျိုးအစားအများကြီးခွဲလို့ရပါတယ်ဘောက်ထတယ်ဆိုတာမှာအမျိုးအစား၃မျိုးရှိရယ် dry scalp ကြောင့်ဖြစ်တဲ့အခြေအနေတစ်ခုရယ်နောက် seborrheic dermatitis လို့ကြောင့်ဖြစ်တဲ့အခြေအနေတစ်ခုရယ် scalp psoriasis ဆိုတဲ့နောက်ယောဂတစ်ခုပေါ့နော်အဲအခြေအနေ၃ခုရှိပါတယ် dry scalp ဆိုတဲ့အတိုင်းဥယျာဉ်ပြား6တွေ့တာဖြစ်တဲ့အတွက်ဥယျာဉ်ပြားကအရေပြားလေးတွေက6ပြီးတော့ကွာကြတာပါအဲ့ခါကျရင်ဥယျာဉ်ပြားမှာမုံလေးတွေပဲကြာမှာနောက် dandruff နဲ့ seborrheic dermatitis ဆိုတဲ့ဟာမျိုးပေါ့နော်ဘောက်ပြဿနာပေါ့သူတို့နှစ်ခုကတော့တူညီတဲ့အခြေအနေနှစ်ခုကနေလာတာပေါ့နော်ဒါပေမဲ့နည်းနည်းတော့ကွဲပြားပါတယ်ဘောက်ဆိုရင်တော့ဘောက်လိုမျိုးအချက်ပေါ့နော်အဖြူကြီးတွေချက်ကြီးတွေထွက်မယ်နောက်ပြီးဥယျာဉ်ပြားရားမယ်နောက်တစ်ခုက seborrheic dermatitis ပေါ့နော်သူဆိုရင်သူကခေါင်းကdandruff ထက်ကိုအရန်ရားမယ်ပြီးရင်หนีရဲမယ်အဝါရောင်ချွဲလေးတွေထွက်မယ်အဲ့လိုမျိုးဖြစ်လာမှာမယ်seborrheic dermatitis ဆိုရင်ဥယျာဉ်ပြားမှာတွေမကအဆီထွက်တာများတယ်နှာခေါင်းဘေးတွေနောက်မျက်ခုံးမွေးတို့နှာခမ်းမွေးတို့အဲ့ဒီနေရာမှာပါဖြစ်လာနိုင်ပါတယ်နောက် scalp psoriasis ဆိုတာကတော့ immune system တစ်ခုကြောင့်ဖြစ်တာပေါ့နော်သူကဘယ်လိုလဲဆိုတော့ဒီအရေပြားလေးတွေကကျမတို့ပုံမှန်ဆိုရင်အရေပြား skin လေးတွေကတစ်လမှာတစ်ခါ shaft လုပ်တယ်ပေါ့နော်ဒါပေမဲ့အဲ့ scalp psoriasis ဆိုတဲ့အခြေအနေတစ်ခုမှာသူကအဲ့အရေပြားလဲတာက3ရက်တစ်ခါ4ရက်တစ်ခါလောက်လဲတယ်ပေါ့လဲမဲ့သူကမကြွေကြွားပဲနဲ့ရှိနေတဲ့အရေပြားပေါ်မှာအထက်လိုက်ဖြစ်တာဖြစ်တဲ့အတွက် scalp psoriasis ဖြစ်မယ်ဆိုရင်အရေပြားကြီးထူထူကြီးဖြစ်ပြီးတော့အဖြူရောင် scale ပေါ့နော်အကြေးကိုလိုမျိုးအဲ့လိုမျိုးပုံစံဖြစ်လာနိုင်ပါတယ်ပြီး scalp psoriasis ဖြစ်မယ်ဆိုရင်ကျမတို့ကဒီခေါင်းဒီနောက်ကျောဖက်တွေပေါ့နော်နရွက်နောက်ကနေတို့ပါတို့အဲ့လိုလေးတွေဖြစ်တယ်ပြီးရင် scalp psoriasis ဆိုရင် fine line လေးရှိရပေါ့နော်တိကျပြတ်သားတဲ့အနားသက်လေးတွေထွက်လာပေါ့နော်ဒီ၃ခုကိုဘယ်လိုမျိုးထိမ့်သိမ်းရမလဲပေါ့နော်၃ခုလုံးကတော့ပျောက်တဲ့ယောဂတော့မဟုတ်ဘူးပေါ့နော်နောက်ထပ်ပြီးတော့မဖြစ်ပွားအောင်ပို့ပြီးတော့မဆိုးသွားအောင်လို့ဘယ်လိုထိမ့်သိမ်းသင့်လဲပေါ့နော်အဲ့အခြေအနေလေးရှိတစ်ခုကိုပြောပြပါမယ် dry scalp ဖြစ်နေပြီဆိုရင်ကိုသုံးတဲ့ရှမ်ပူကကြောင့်မလို့ dry scalp ဖြစ်တာလားဒါမှမဟုတ်ပတ်ဝန်းကျင်အခြေအနေကြောင့်ပဲကိုသားရပြောင်းပြီး dry ဖြစ်သွားတာလား dry scalp ဖြစ်ရင်ခန္ဓာကိုယ်ရေပြားပါအစား dry skin ဖြစ်နိုင်တယ်ပေါ့နော်အဲ့ဆိုတော့ဥယျာဉ်ပြားက6သွေးနေတယ်ဆိုရင်ဥယျာဉ်ပြားဆိုအောင်လို့ wine လေးတွေပေါ့နော် wine လေးတွေနဲ့နှက်ပေးတာတို့ခေါင်းမလျှော်ခင်မှာဆန်သားတွေနှက်ပြီးတော့ပေါ့နော်အုတ်ထုတ်လေးတွေနဲ့လေအဲ့လိုစောင်းထားမိနစ်20လောက်စောင်းပေးထားတာအဲ့လိုမျိုးဆိုရင်တော့ဒီ dry scalp ဖြစ်တာအသက်တာနိုင်ပါတယ်ပြီးရင် dry ဖြစ်နိုင်တဲ့ရှမ်ပူလေးတွေသုံးတာမျိုးတွေကိုတတ်နိုင်ဆုံးရှောင်ဖို့ဥမာမန်တော့ပါတဲ့ရှမ်ပူခဏသုံးမယ်ဆိုရင်ဥယျာဉ်ပြား6သွားနိုင်တယ်ပေါ့ပြီးရင်စလစ်ပါတယ်ရှမ်ပူမျိုးတွေကိုကိုကလွဲမှားပြီးတော့သုံးနေတာလားပေါ့နော်ဒါကြောင့်အဲ့လိုမျိုးတွေကိုပြန်ပြီးတော့ဆန်းစစ်ကြည့်တင်ပါတယ်နောက်တစ်ခုက dandruff နဲ့ seborrheic dermatitis အတွက်ပေါ့နော်seborrheic dermatitis တွေကဆိုထိုင်းကများတာကြောင့်မလို့ဖြစ်လာနိုင်တာဖြစ်တဲ့အတွက်ခုနလိုခေါင်းလျှော်ပြီးရင်ဆန်သားကို6တွေ့အောင်လုပ်တာတို့မူးရည်ဆိုရင်ဆန်သားကို6အောင်ပြန်ပြီးမှုတ်တာတို့ဒီလိုမျိုးတွေပြန်လုပ်ပေးရမယ်ပေါ့နော်ပြီးရင်အဲ့ dandruff နဲ့ seborrheic dermatitis မှာဆိုရင်တော့ ketoconazole ဒါမှမဟုတ်ရင် selenium sulfide zinc pyridine တို့ပါတဲ့ခေါင်းလျှော်ရည်အမျိုးအစားတွေမျိုးကိုသုံးရင်လည်းသူကအနည်းနဲ့များတော့တက်တာနိုင်ပါတယ်အဲ့ခေါင်းလျှော်ရည်ကိုသုံးမယ်ဆိုရင်တစ်ပတ်ကို2ကြိမ်ဒါမှမဟုတ်3ကြိမ်သုံးပြီးတော့ကျန်တဲ့အချိန်မှာပုံမှန်လျှော်နေကြခေါင်းလျှော်ရည်နဲ့ပဲလျှော်ရင်အဆင်ပြေပါတယ်seborrheic dermatitis ကိုအပြင်းစားဖြစ်တဲ့အခါမှာလို့နှီးမြန်းရောင်ရဲနေတာတို့အဲ့လိုမျိုးဖြစ်နေတာမျိုးဆိုရင်တော့steroid ပါတယ်လိန်ဆေးပေါ့နော်နောက်မဟုတ်လူဆေးအဲ့လိုမျိုးတွေကိုလည်းထည့်သုံးသင့်ပါတယ်ခုနကလို seborrheic dermatitis ကိုခုနကလိုရှမ်ပူလေးတွေသုံးလို့တက်တာလာပြီဆိုရင်ပေါ့နော်အများနဲ့တစ်ပတ်ကို2ကြိမ်3ကြိမ်သုံးနေရနေပြီးတော့တစ်ပတ်တစ်ကြိမ်ကို maintenance အနေနဲ့တော့နေ့စဉ်အသုံးပြုဖို့လိုအပ်ပါလိမ့်မယ် seborrheic dermatitis က stress များတဲ့လူအေးမွားတဲ့ချိန်မှာပို့ပြီးတော့ယောဂဆိုးလာနိုင်တာဖြစ်တဲ့အတွက်
အတွက်ကိုယ့်ဟာကိုယ်ပေါ့နော် stress short တဲ့ therapy တွေနောက်ပြီးအေးအေးဝါးဝါအိမ်နိုင်အောင်ပို့ပြီးတော့စူးစမ်းရပါမယ်ပြီးတော့အရက်ပြန်ပါတဲ့ hair care product လေးတွေကိုကိုကသုံးမိနေလားပေါ့နော်နောက်ပြီးရင်သပင်လိမ့်တဲ့စီတွေအဲ့ဟာလေးတွေကိုအလွန်ကျွံသုံးဆွဲနေလားဆိုတာလဲကိုကကိုပြန်ပြီးတော့ဆန်းစစ်ကြည့်ပါ scalp psoriasis ဖြစ်နေပြီဆိုရင်လည်းခုန topical steroid တွေဒီလိုsalicylic acid ပါတဲ့ shampoo တွေနောက် Quetta shampoo လေးတွေကိုသုံးရင်လည်းသူကအဲ့အရေပြားအထူကြီးဖြစ်နေရလေးတွေကကွာကျလာနိုင်ပါတယ်ကိုသုံးနေတဲ့ shampoo တွေလိမ့်ဆေးတွေက၄ဘက်ကြာတာတော့မှထိရောက်မှုမရှိဘူးဆိုရင်တော့ရေပြားဆရာဝန်နဲ့တော့တွားရောက်ဆွေးနွေးတိုင်ပင်ကြည့်သင့်ပါတယ် scalp psoriasis နဲ့ seborrheic dermatitis နှစ်ခုနဲ့ပေါင်းပြီးတော့လည်းဖြစ်နိုင်ပါတယ်အဲ့ဒါကို SIBO psoriasis လို့ခေါ်ပါတယ်ဒါပေမဲ့ကို့မှာဖြစ်နေတာကscalp psoriasis လား seborrheic dermatitis ရိုးလားမဟုတ်ရင်နှစ်ခုပေါင်းပြီးဖြစ်နေတဲ့ SIBO psoriasis ဖြစ်လားဆိုတာကိုတော့မသိချဘူးဆိုရင်တော့အရေးပြားဆရာဝန်နဲ့တိုင်ပင်ဆွေးနွေးသင့်ပါတယ်ရှင့်ဆိုတော့ကိုဦးရေက dry scalp လား seborrheic dermatitis လား scalp psoriasis ဖြစ်နေပြီလားဆိုရင်တော့ကိုယ်ပြပြသိပြီလို့ထင်ပါတယ်ရှင်